Hello, ingla ba no. Chain da la le chi. No, tin ni ja ga ma ri no ye chi da le ni ne pyo shin lo no. Ah, ko myo thai tan de ho ama ro phai me. Tu la join call le lou lai me no. Ko myo thai tan dai join call le lou bi ko myo thai tan dai ya shin pya bi me. Ma ri no anaw ka ni follow lai ja me bo no. Come your join la like dolly. Mingla ba Nanda Pi oh Nisi Piu. Can you take the town project out pure? Cause I might pull it or pure and all. About the little lie you jump, then you little lay she and all. Clearly, no. Pale, we may ure mingla ba mamare. Okay, Tineka, Amaruga, finally the chocom yo titan, Dine, Marino, a UTC go, no, the Uangani, Passam Blue, season draw, Blue Tau, Blue, Tamaru Pidulu, to the Tau Panjam, Le, Sudalu, a Pio Jam, Mono, Pio Jam, Amya Pidue, Comu Titan, they are Usam Yoma, Marie, Marie, did my sheer lady, and Yama Pidu, Ludu, Alo, Piama. Amaro Palomio, the Amaro, yeah, or Alumwe, Alu Fanio, the get tea out in the Yawano, the game Yenam well in the Yapo, Amaro Miai Sisi Yame, Umaso Kayama Bono, Kayama, you and Unisaka Pia Sanio, Sakasa letter Yau de Catoro, Siri Martin Yau Sani Jai. No, let call me over my betancy, Biroma. No, Alu Tin Yau Sani Jai. No, the gay or the gay Sakasa letter or Yau Biroma tomorrow's. The gay, Yenem way, sippage house account, my yaw babu, sippage house account, go to my top or a sally ceiling. No, I'm a mount shano, or a kikiyama shea, that say I win little, no, say I win yaw that dinner seal, many a seal pum well loaded. No, dinner, key in the air, no tomato key in the air, that go computer usibi key in the air dinner same way shea, key in the air dinner same way shea, so rock a ya pecalet or low shoulder, no. In yet in a way, same way she a lot of yammy. No, I have pull a cow marek in the Pema. I have a cow nesuraga, a tian and eat the arm or not tian and yale cubime, a key in you cubime, eale key in you cubime. I look to two tames or agreement, little yajare. Achisi has got it in his own pure piabimeno. So, okay, in the Pemaro, Achisi has got it in Yaiba, Piozia county, little lily, yai yaka, eki in the Pemaro. Ta. The Archie's account and later, Mama. That Mama Simangina, our nomin, so you know. Aki in Binero, that Kayabi never, no Kayaliaro. A danger lumo. Mama Simangani, our nomin, a colo simpy nomin, so you know, Kayabi Nelia. A danger luma. Wanda Valentinuba, no? You never way in town like Paul. I'm a comb you take that name at the latter, but in it. But Lori Penny Lemedy. มาซิมังเกนะอ่าวน้อมเลยสุยเนาะอาเกยินดีเนี่ยတော့ตาเกย่าปิเนี่ยบ่เนาะเกย่าเลยอ่ะတော့อเต็งแจ่หลุมบ่มาซิมังเกนเลยอ่าวน้อมเลยอกุสิปิတော့มิงลาญะเลยบามาจิมผิวเอมิงลาญะเลยบา อ่ะเสร็จไปมาเสร็จมาแล้วเกเวเกเวอีน้ออ่ะเกยินดีเนี่ยก็ถ้าเกย่าปีเนี่ยบ่เนาะเกย่าเลยอ่ะลาบีเกเวเปาะเป็นน้ํามาเสร็จลงไปมาแล้ว
Come back, Mamma, do you? Okay. Come here, accept yellow by all it. A cello, my Ariello. I'll come your request, yellow owner, Arima Milo. Mingla Yaliba, my chimpy, Mingla Yaliba. Accept my salmon. Yalavi, hello, come you are Tamla Tabula, Miabu. Mamma, yes, you knew it. Tomorrow, me does you and Odi Dama. Sadly, Matalan. But don't tell them, shut out, shall I, you know? Ah, look how many are we payment, Niapian pay like. Nana bo sao ni de le he project dia sao ni de ma ya bu jo yi นั่นเลยเนาะจมเอเมียลุลุออกเนี่ยตื่นนี่รู้เลยมาเอาเนี่ยอ้าวอ่ะเปียวอ่ะตื่นไปต้องเอาไว้บี Come at him about Yaman. งับปริตัยยานี่ดูดูเอาเนี่ยตุ้ยเลยเปียวลงงาพากองเปียวเราตบจ้าก็ไม่ปีกันดูเปล่าเลยในเด็ดไปเว้ย
Okay. Di bawah tercalu ni, tercalu dia di mana? Kamu ramal laju ni dah ini ya. Aku, tu lagi B, hi tu lagi B. Oh, I like it, go ahead. Okay, so now we'll have it. Hello. Hello. Okay. Thank you. Hello, Maria, like them as you. Hello, not to me, I say. No, Konyang, I said, Yoshi, but eh. Not man, you know, come at down money, it may lie like that. So, get the idea about okay. My range on the room on the money where did it so to 12 year old life looks at a Yaji Jesuit in it. No, at me or not, people are long walk alone. Jesuit, okay, but you know, got a mutated thing. Okay, she may mommy do mama so bad. So, you know, who's the guy, my god, people got Yaji to Kaya. တို့ကရောက်နေတဲ့ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီအကုန်လုံးဝိုင်းပြီးတော့ပူဇော်ဖို့လိုပါတယ်လူတွေဆိုတော့ခုလောလောဆယ်ကကျွန်တော်တို့ကပါရဲ့အဓိကအယုံဆိုင်မှုလဲရန်ကြီးမရဘူးเนาะနောက်တစ်ခါကျတော့ကျွန်တော်တို့ခေါင်းဆောင်တွေရဲ့အယုံဆိုင်မှုလဲတော်တော်လေးလိုတယ်ပေါ့เนาะဆိုတော့ဘီသူတွေအနေနဲ့ကပူပြီးတော့ကျွန်တော်တို့အယုံဆိုင်ဖို့လိုပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဘီသူတွေเนาะကုလသမ
ကျွန်တော်တို့အများကြီးလိုအပ်နေပါတယ်เนาะအဲ့လိုပေးတဲ့နေရာမှာလဲကျွန်တော်တို့ cross border လို့ခေါ်တဲ့နေဆက်ဖြတ်ကြော်ပေါ့အဲ့ဒါတွေပေးဖို့လိုတယ်ကျွန်တော်တို့သခိုင်းကြတော့ကျွန်တော်တို့ကဘာစိန်ခေါ်မှုရှိတယ်လဲဆိုတော့သခိုင်းကဟိုဘက်ကအိန္ဒိယနဲ့နေချင်းဆက်เนาะဆိုတော့နေဆက်ဖြတ်ကြော်ဘယ်လိုပေးမလဲအိန္ဒိယအစိုးရကကိုကျွန်တော်တို့ပြန်ပြီးတော့ဝိုင်းပြီးကူညီပါလားပေါ့အဲ့ဒါတွ
No, not a guy, general, Wi-Fi, they pay Jaru, internet, they pay Jaru, all right, to the Kajaro. The Renega, Yelp in the Lam, Yelp de Kajaro, General B to be Kanzani Ade Hari, no? General D in the Lam, the people. Tajamu, General Yamar, the Bilo, and Ineco, the Kabaloma, she and Yamari, a colony Neco, Zagai, why Miro, Uza Babido, Senza Bijaba, why look Bijaba, Nine Nebagani, why look Bijaba, the Tanoni, the Panama, the Jaja Maria. Okay, Mary, Sabiopa. The foundation ya uthe tin po pi lo ma tin do le khu le shi ma le ba pyatana de khu tat twei de le so lo a paw ma di nya swa do di refugee de wo paw no di dukkha de scan ni ku nyi po twet fan ni wo cha pi de ka ja lo di asean ga
lo di ASEAN ga di sakasa phe ko sha be pho twa a pe ni da yi le mi ya de ka jaro ma ri no ko myo sai tan tan ye a di ho pa le di di a season le ho po tbo ja le pi tu lu thu a da wei mi lo ma ti yak ta paw email wei po ja me he so yi da ti yak de akunyi ta khu ဖြစ်လာနိုင်တယ်ဗောနော်တိရောက်တဲ့အကူအညီတစ်ခုဖြစ်လာနိုင်တယ် UG အတွက်လည်းကျမတို့ထောက်တယ်တစ်ခုဖြစ်သွားနိုင်တယ်လို့ UG ဆိုတာတက်ကျမတို့ပြည်သူတကယ်ငိုချွေးတကယ်မျက်ရည်ကျနေတဲ့လူတွေတဲ့ကိုဒီပတ်သက်အမှန်ကန်ရောက်သွားဖို့အတွက်ကျမတို့ပြည်သူလူထုကဝဲဝဲပြီးကုန်းအော်ကြရမယ်လို့ပြောရှင်းတာဆိုတော့အကိုရေနီးလန်းလေးကိုတော့အကိုပြောပြပေးပါဦးဘလို့ပို့မယ်ဘလို့လုပ်မယ်ဆိုတာလေးဟုတ်ကဲ့ဗျအဓိကကကျွန်တော်တို့ဒီတွေ့ကြာကနေ tweak လုပ်လို့ရတယ်အဲ့ရနေဆိုလို့ရှိရင်ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်တို့နော်ဒုက္ခသည်များဆိုင်ရာမဟာမင်းကြီးတို့အဲ့ဒီကိုတန်းပြီးတော့ရောက်တယ်အဲ့ဒါကတော့ကျွန်တော်တို့ဒီအင်တာနက်ပေါ့ဗျာကျွမ်းကျင်တဲ့ပုံကူတွေလူဟာဂျန်စီတွေနောက်ကဘာရဲရဲမှာရှိတဲ့မြန်မာတွေပို့လို့လို့ရပါတယ်နော်ဆိုတော့ဒါက tweet direct လောက်တာပေါ့ဒါမှမဟုတ်ရှင် email ပို့မယ်ဆိုလို့ရှိရင်နော်ကျွန်တော် email address တွေရှိတယ်အဲ့ဒါတွေကိုကျွန်တော်ပေးထားတယ်ခဏနေလို့ရှိရင်လည်းကျွန်တော်ဒီ live out မှာအဲ့ဒီ email address တွေကျွန်တော်ထားရပေးပါအရာဒီနဲ့လှမ်းပြီးတော့ကျွန်တော်တို့ဒီစကိုင်းမှာလူတွေတလောက်ပေနေတယ်ဒုက္ခရောက်နေတယ်နော်ဟိုမှာဆိုလို့ရှိရင်တချို့ဆိုလို့ရှိရင်ငတ်တလဲပြတ်တလဲနဲ့ဖြစ်နေတာများကြီးရှိတယ်မိုးရင်းကလည်းဖြစ်နေတဲ့ခါကြတော့တချို့တွေဒုက္ခအရန်ရောက်တယ်ဆိုတော့ကျွန်တော်တို့ကအဓိကကဒလောစေကျွန်တော်ပြောချင်တာကဟိုလူသားချင်းစာနာထောက်ထားမှုဆိုင်ရာနော်ဟိုကအကူအညီတွေပါဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အကောင်လုံးမြန်မာပြည်သူတွေကအထူးသဖြင့်ဘာသာရေးကောင်းဆောင်တွေရောပေါ့ဗျာဖုန်းတော်ကြီးတွေရောပေါ့ဒါနဲ့ပတ်သက်ပြီးတော့ဝမ်းပြီးတော့ပြောပေးကြဖို့ကျွန်တော်အနေနဲ့ကတော့ title နှိုးဆော်ခြင်းနဲ့ဆိုတော့ email address လေးတွေကိုကျွန်တော်ခဏနေ comment မှာကျွန်တော် link ချပေးပါမယ်เนาะအဲ့ဒါကိုကျွန်တော်နမူနာ email တွေလည်းရေးထားပြီးတယ်ဗမာလိုရှိတယ်အင်္ဂလိပ်လိုရှိတယ်အဲ့ဒါကစာ device စာလေးပဲတူတူလေးပဲကျွန်တော်တို့ကကျွန်တော်တို့ပြည်သူတွေအသက်ကိုကယ်ဖို့ဖြစ်တဲ့အတွက်ကျွန်တော်တို့ကတောင်းပန်စရာမလိုဘူးကျွန်တော်တို့ဒေါသထွက်ရင်ထွက်မယ်ငိုချင်ငိုမယ်ကျွန်တော်တို့ပြောစရာရှိတာကိုပြက်ပြက်ပြောပြီးတော့ကျွန်တော်တို့ဘာလို့ဂီးမဆိုင်တာလဲเนาะအဲ့ဒါကိုကျွန်တော်တို့ပြောမယ်နောက်တစ်ခါကျတော့ NUG အစိုးရကတော့ကျွန်တော်တို့ကခေါင်းဆောင်တွေအဖွဲ့အစည်းဖြစ်တဲ့အတွက်ဒါတွေကိုပို့ပြီးတော့ mobilization ပေါ့နော် public campaign တွေကျွန်တော်တို့လုပ်စေချင်တယ်ဒီနေ့ဆိုလို့ရှိရင်ဘာလမ်းမှာပေါ့ဗျာဘုံကွဲတယ်ဘုံကွဲတော့ကျွန်တော်တို့လူ9ဦးလောက်ထိခိုက်ဒဏ်ရာရတယ်နော်ဦးစားပေါ့တေဆုံတဲ့လူတွေလက်ရှိတယ်လို့ကြားတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့စိတ်မကောင်းဝမ်းနေရတယ်ဒါနဲ့ပတ်သက်ပြီးတော့ energy အစိုးရချက်ချင်းစာထုတ်တယ်ကျွန်တော်ထိုကဲ့သို့ပဲဟိုမှာစကိုင်းမှာထောင်ပေါင်းများစွာသောပြည်သူတွေဖြစ်နေတာကိုကျွန်တော်ကဟို NUG အစိုးရရဲ့အစိုးရအဖွဲ့ဝင်ဝင်ကြီးတွေသမရကြီးဝင်ကြီးချုပ်တွေအစုံလုံးကတွေ့မှာဖြစ်ဖြစ် email ပို့တာဖြစ်ဖြစ် public ကိုတုံ့ဆော်တာဖြစ်ဖြစ်ဒါမျိုးတွေကိုလည်းကျွန်တော်တို့ဥဆောင်ပြီးလုပ်ပေးစေချင်တယ်ဒါမှသာလေစကိုင်းတိုင်းကကျွန်တော်တို့မြန်မာတပီလုံးအတွက်အားလုံးပြည်သူတွေတွဲပြီးတော့တိုက်နေတာဖြစ်တဲ့အတွက်အဲ့ဒီပြည်သူတွေအပေါ်မှာကျွန်တော်တို့ကပို့ပြီးတော့ပေါ့ဗျာသစ္စာရှိရာရောက်မယ်ကုညာရောက်မယ်လို့ကျွန်တော်နေတင်ပြချင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ခဏနေလို့ရှိရင် link လေးတွေချပေးပါမယ်ဗျာဟုတ်ကဲ့ဗျာအာကိုမျိုးလင့်လေးတဲမှာကကျမတို့ကဒီစကိန်းနိုင်ဒေတာကြီးကမြန်မာပြည်အလဲသွားအလဲစန္ဒာကြီးကိုသွားကြတယ်။သွားကြနေတဲ့အခါကျတော့အကိုလင့်လေးတဲမှာကျတော့ကျမတို့ကဒီသူတို့ email ပို့တဲ့အခါကြရင်ပေါ့နော်။အဲ့ဒီအကိုဒီကိုမျိုးပို့လိုက်တဲ့ဒီ email လေးတဲကိုဒီအာပေါ့နော် PDF လေးတွေပဲဖြစ်ဖြစ်နော်အထက်တဲမှာမီးလောင်နေတဲ့ပုံလေးတွေပါတွဲပြီးတော့မှ email ပေါ့ attachment တွဲပေးမယ်ဒါလေးဒီအညာမြေစကိန်းပေါ့နော်စကိန်းတိတ်ဒေတာကြီးစကိန်းတိတ်ဒေတာကြီးဒီနေရာလေးကိုနင်တို့ဒီဒီ email လေးကနေမှကျမတို့နမူနာရေးရဲ့ရေးပေးတဲ့ email စာတယ်လေးရဲ့အောက်ကနေမှဒါရောက်စိတ်တိုင်းပေါ့နော် email တိုင်းကနေပို့မယ်ဆိုရင်ဘယ်နှမီလီယံတောင်မှ complaint နဲ့စာလာပါတယ်ဆိုရင်တော့ UN ကဖင်ဖင်လောက်ကောင်လောက်ပါတယ်ရှင်နော်ဟုတ်တယ်ဟုတ်တယ်ကျမတို့ကနောက်ဆုံးကျွန်တော်တို့ကအနေနဲ့ကနော်အာတို့ဖိလို့ပို့ကျမတို့ဒုံးနဲ့ထိုးရမှာနော်ဆိုတော့ဒီထဲမှာကြီးနေတယ်ကျမတို့ရဲ့မျိုးချစ်ပုဂ္ဂိုလ်နိုင်ငံတကာမှာရှိရပုဂ္ဂိုလ်တို့ဟာကျမတို့ရဲ့ဒီ link လေးမှာချထားတဲ့ email address တွေနောက်ခုလကဟိုပို့ရမယ့်နေရာလေးတွေပို့မယ်စာကြမ်းလေးတွေရေးပေးထားတာလေးတွေပေးမယ်အဲ့ဒီစာကြမ်းလေးတွေပေးမယ်အဲ့ဒီစာကြမ်းလေးတွေပို့မယ်နောက်ပြီးတော့မှမီးလောင်နေတဲ့ပုံလေးတွေပေါ့နော်အညာဒေတာမှာမီးလောင်နေတဲ့ပုံတွေမစားမတောက်ရတဲ့ပုံတွေဒါလေးတွေအကုန်လုံးဘယ်နေရာဘယ်ဒေတာဆိုတာလေးပေါ့နော်အတိုင်းတိုင်းဆိုတော့အတော့ပါရမယ်ကြေးဝါတွေပါရမယ်အဲ့ဒါလေးတွေကိုညီညီညွတ်ညွတ် email ဝေးပို့မယ်ဆိုရင်တော့နော်ဆိုတော့ဒီဟိုလူအခွင့်ရေးဆရာမင်းကြီးရုံးကနေမှာတော့ဖင်ပူပြီးတော့မှကျမတို့ကိုလာပြီးတော့မှဒါအယူကြီးကိုဆက်တွယ်ပြီးတော့မှအချိန်ဆက်မမှန်ပေးလာဖို့ပေါ့နော်စကဒီအလူတန်းတွေကိုစကစလက်ထဲမရောက်ဖို့အရေးကရောက်စိတ်တိုင်းစီမှာတာဝန်ရှိပါတယ်ဘာလို့ဆိုကျမတို့ကတကယ်ငိုနေတဲ့
ยัวดาริซิโอยောက်ชิโปดีนี้แล้วอ่ะอเมียซงดีแล้วဖြစ်တဲ့အတွက်ဒီနီးလောက်ကိုကျမတို့အားလုံးဝိုင်းဝန်းပြီးတော့မှာမြန်မာပြည်သားကမြန်မာပြည်ထဲမှာအင်တာနက်ရတဲ့မောင်နှမတွေကောเนาะဒီတည်င်းပေးရှင်တဲ့เนาะဒါအနေနဲ့ရရကကျမတို့တည်င်းဖုန်းနေကြတယ်ဖေးဘွတ်ပေါ်မှာเนาะလူတွေဓာတ်တွေဘာတွေဆိုတော့တည်င်းအရင်ဖုန်းပါတယ်ဆိုတော့ဒီခုနတော့ကကျမကိုเนาะဒါရေဦးလေးမှာရေဦးမှာရေဦးမှာတည်တဲ
ปอดาเนี่ยเนาะถ้าคนမျိုးတိုက်တန်တိုင်းတယောက်တည်းပို့တာเนี่ยအများပြီးအယူကြည်ပို့တာတဲ့ဆိုင်တန်ပေါင်းများစွာတော့ပြည်သူလူထုရဲ့ငိုကြွေးတန်ပါဆိုတာကိုကျမတို့ကသူတို့ပြရှင်တာတန်ပေါင်းများစွာတော့ပြည်သူလူထုရဲ့ငိုကြွေးတန်ကိုနားထောင်ပေးပါဆိုတာကိုပြရှင်တာပြရှင်တာဖြစ်တဲ့တွေ့ဒီအရလေးကိုကျမတို့က အယူကြည်တင်ပြတင်စားဆိုအချိန်အရင်နောက်နေတယ်ဒီစကိန်းတိုင်းဒေတာကြီးမှာလည်းတကယ်ကဖြစ်ပြနေကြပြီတကယ်လဲကျမတို့ဒီထက်ဆိုးလာမယ်အရှင်နေတယ်လည်းမြင်လာရပြီဆိုတော့ကျမတို့ကဒီဘာပေါ့နော်ဒီလူအခွင့်အရေးများဆရာယုံကြည်များကိုကျမတို့ပြည်သူလူထုအနေနဲ့မြန်မာပြည်သွင်းမှာရှိရာ Facebook ပါတယ်ဗျကျေးဇူးပါမရီညာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဗျကျွန်တော်တို့ဒါကဟိုကုလသမဂ္ဂအထွေထွေအထွေမှုချုပ်ရှိတယ်ဗျနော်နောက်တစ်ခါကျတော့ကုလသမဂ္ဂဒုတာအသင်များဆိုင်ရာမဟာမင်းကြီးဆိုတာရှိတယ်နောက်ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးဆိုတာရှိတယ်နောက်တစ်ခါကျတော့ကုလသမဂ္ဂကနေပြီးတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာနော်မဟာမင်းကြီးဆိုတာရှိတယ်ဆိုတော့သူတို့တွေ
humanitarian crisis อะไรผิดนี่อะไรบุผิดหรือผิดมันไม่ติดบางก็เลยไม่ทันเลยจนเราลูกเดอแอทเทนชั่นแล้วก็ไม่อยากมีเดียมาเปลี่ยนจิตไล่ลูกเชนเนี่ยมีเดียพอจ้ะจนเราคุกเกมะยามาสูบีรอยใหญ่เท่าไหร่เองเลยนิวส์ก็จิตจิไล่จนเราสกายตันเนี่ยบ้ามาปะส่วนอะไรที่จนเรารู้ดีไม่จับท่าจริงแค่นี้อ่ะสโลจนาก็จนเราว่าบงซาระมาหุจนเราหูจุ้ยนี่จนเราแค่นี้อะไรหาดิวจนเราก็จนเราดีปีตูบ่อโกลงนั่นก็จนนั่งเงินก้าวกุญย์มาอยากโกมาก็ตะเกียกุญย์เงียบเปียบ
ဆိုလို့ရှိရင်တစုံတရာတို့ဝိုင်းပြီးတော့လောက်လိုက်မယ်အထူးသဖြင့်ကျွန်တော်ဒီနေရာမှာထပ်ပြောချင်တာကမြန်မာပြည်ထဲမှာကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့ကိုယ်စားလှယ်ရုံးရှိတယ်ရန်ကုန်မြို့မှာရှိတယ်ဆိုတော့အဲဒီရုံးကိုလည်းစာပို့ဖို့ကျွန်တော်အီးဘေးအက်ဒရက်ပေးထားတယ်သူတို့တွေကပို့ပြီးတော့လုတ်တဲ့နယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့မြန်မာပြည်တွင်းမှာ
အဲ့ဒီကိုလည်းကျွန်တော်တို့ထိုင်းနဲ့မြန်မာကရန်ကုန်ကတော့အရေးကြီးဆုံးပဲ။ဘာကြောင့်လဲဆိုတော့ဒေသခံရုံးတွေဖြစ်တဲ့အတွက်။တော့သူတို့တွေကနေပြီးတော့ဝိုင်းပြီးတော့လုပ်ပေးဖို့လုပ်တယ်။ကျွန်တော်တို့ပြည်သူတွေအားလုံးကဝိုင်းပြီးတော့ကျွန်တော်တို့ကပြောကြမယ်။နော်ငိုကြမယ်။အကူအညီတောင်းကြမယ်ဆိုလို့ရှိရင်သူတို့တစုံတရာတော့လုပ်ရလိမ့်မယ်။နောက်တစ်ခါကျတော့ကျွန်တော်တို့ဒီလိုမျိုးလုပ်
media le se wun zala. Kaba media le se wun zala lu shi. Kaba dia le media ni ya piola me piola le kaja lu shi. Una ga kulan baga kauzau ni nengen ga kauzau ni ya le le lu shulu miharo. Dajam lu jono biduri alu no let do video lu jaya au no jono ni le niya ga ni video. Wai video tag donje mare ya no okay my re piola ya. Oh. เออกล้วยที่ว่าซอยเนาะกล้วยที่แต่ว่าเมนนี่แหละติล่ะบะโลเลิกอ่ะไม่เลยสุดาโหล่ะเปียวไปป่ะเนี่ยนัมเบอร์1ป่าเลิกอ่ะมั้ยนัมเบอร์2ป่าเลิกอ่ะมั้ยตัวลิงก์เลนี่ชะไปมั้ยเนาะอีไลฟ์ไปอ่ะมาเนี่ยคอมพิวเตอร์ดาโหเนี่ยปิดดูทุกอารมณ์ทุกๆไปเลยมาอะไรเนี่ยคอมพิวเตอร์ตันๆเนี่ยยောက်ลงเพจคลิกเนี่ยนี่มาอะมารุเนี่ยยောက်ลงเนี่ยเพจคลิกเนี่ยนี่มาอารมณ์อะมาเนี่ยอ่ะคอมพิวเตอร์อ
ကိုဗစ်အဆင့်ပြင်မယ်အမားတို့ကဘာလို့ရှင်တယ်လဲဆိုတော့ဒီအီးမေးလ်အက်ဒရက်တွေကိုစနစ်တကျမီးလောင်ကျမတို့တကယ်မီးရှော့ခံရတယ်မီးလောင်ခံရတယ်အဒီအားလေးတွေကိုကျမတို့စနစ်တကျပို့မယ်ပို့ပြီးတော့မှလင့်လေးတွေချတယ်နေရာတိုင်းကိုပို့ပြီးလင့်လေးတွေချတယ်နေရာတိုင်းကိုပို့ပြီးအများပြည်သူအများကကွန်ပလိန့်တဲ့အတန်ကိုကြားစေချင်တာ
အယူကြီးတယောက်တည်းက complain နဲ့အတောင်လဲကြားသိချင်တာမဟုတ်ဘူးဆယ်လီတည်းရဲ့အတောင်ကိုပဲကြားသိချင်တာမဟုတ်ဘူးအများပြည်သူရဲ့အတောင်ကိုမဟာမင်းကြီးယုံများကကြားသိချင်တာဒါတော့အများပြည်သူကဝဝကွဲအော်တာတော့လုံမပေးဘူးဆိုရင်တော့နော် UN ဆိုတာကမ္ဘာမှာထားလို့တော့မသိတော့ပါဘူးကျမတို့အဲ့လိုရေးမှာကျမတို့ဝဝကွဲဟုတ်တအယ်ော်တဲ့အတောင်ကိုဥအောင်ထုတ်မယ်လုံမပေးရင်ကျမတို့ထိုးမယ်ဟုတ်ပါတယ်ဗျဟုတ်ပါတယ်ဗျကျွန်တော်တို့ကအခုကဘယ်လိုဖြစ်နေလဲဆိုတော့ကဘာမှာကဟိုငိုတက်တဲ့ကလေးကမုတ်စားတယ်ဆိုတဲ့ပုံစံဖြစ်နေဆိုတော့ကကျွန်တော်တို့မြန်မာပြည်သူတွေကကျတော့ဘာဖြစ်လဲဆိုတဟုော့တ်တယ်ဖြစ်လာရင်တောင့်ခံတောင့်ခံတယ်ပြီးဒုက္ခတွေအရန်ရောက်နေရင်တော့မှကျွန်တော်တို့ကအပြုံးလေးနဲ့ပြောကြဒါပေမဲ့ကဘာပေါ်မှာကျတော့အဲ့လိုမရတော့ကျွန်တော်တို့ကငိုကိုငုံမဒေါသထွက်ရင်သူတို့ကြောက်တယ်ငိုရင်တနာတယ်အဲ့တော့ကျွန်တော်တို့ကသူတို့နဲ့ပြောလို့ရှိရင်ကြီးပြလို့မရဘူးခော့ပြောလို့မရဘူးပြောတာတွေအကုန်လုံးကိုကျွန်တော်တို့ကသေစားဒေါသထွက်ပြီးတော့ဒါမှမဟုတ်ရှင့်လေစိတ်မကောင်းမှုဆိုငိုကြွေးပြီးတော့အဲ့လိုပြောမှသာလေသူတို့ကအဲ့နှမျိုးပဲ view ဆိုင်တယ်ငိုရင်ငိုမငိုရင်ဒေါသထွက်အဲ့ဒါဆိုရင်သူတို့ဒေါသဥစ္စာပေါ့ view ဆိုင်တယ်နှမို့ဆိုလို့ရှိရင်လုံးဝ view မဆိုင်အခုကအခုဆိုရင်လည်းကြည့်ကြည့်ပါ comment နေပို့စကိုင်းကတကယ်ကိုဒုက္ခရောက်တယ်နောက်မကွေးမှလည်းဖြစ်နေဆိုပြီးသူတွေထောင်ပေါင်းများစွာဖြစ်ဒါကြီးကကျွန်တော်တို့အချိန်မီမလုံလို့ရှိရင်တော့တကယ်ကို humanitarian crisis ကြီးကအကြီးကြီးနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ B20 ကြီးကဖြစ်နေတာကြာပြီဒါအပြင်ကျွန်တော်တို့ຫນွေဥဒေါ်လာရေးနဲ့အတူတူနော်ຫນွေဥဒေါ်လာရေးနဲ့အတူတူကျွန်တော်တို့ပြည်သူတွေကလက်နက်ဒေါ်လာလက်နက်ကင်ဒေါ်လာရေးကိုဆင်နွှဲနေတယ်ဆင်နွှဲနေတဲ့အခါကျတော့ရန်သူစစ်ကွေးတွေကနော်ကျွန်တော်တို့ဒီစကိုင်းဆိုရင်လည်းစကိုင်းပေါ့ဗျာချက်လေးပြန့်နဲ့နော်ကြေးဝါတွေကိုမီးရှို့လူတွေကိုဖမ်းပြီးတော့တတ်နော်လုတဲ့အခါကျတော့ကောက်ပဲသီးနှံတွေကိုမီးရှို့ပြည်သူတွေကထွက်ပြေးနေရထွက်ပြေးနေရတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့လေယာဉ်စိုက်ပျိုးရေးလည်းမလုပ်နိုင်ရှိသမျှစကားတွေပါဆိုလို့ရှိရင်လည်းကိုတနေ့မှရင်ပြောပြရမလားဓာတ်ဆီနဲ့ပတ်ပြီးမီးရှို့ပြတ်ပြတ်စီးတယ်နော်အစိတ်နဲ့ပတ်တယ်ဒါမျိုးတွေလုတ်တဲ့ဟာတွေကရှိဆိုတော့အဲ့ညာကြောင့်မလို့ကျွန်တော်တို့စားနပ်ရိက္ခာလည်းမဆက်နိုင်အဲ့စိုက်နိုင်စပားတွေစပားတွေဓာတ်ဆီနဲ့ပတ်တယ် Yeah အဲ့တော့စားနပ်ရိက္ခာလည်းဟိုမဆိုက်နိုင်မဆိုက်နိုင်တော့ဘာဖြစ်လဲဆိုတော့ရိက္ခာလည်းရှားနေဒီအပြင်အခုကမိုးရင်းကာလဖြစ်တယ်နေစရာမရှိတဲ့လူတွေအများကြီးရှိတယ်နော်စားတက်လဲမစားတက်လဲအဲ့လိုမျိုးတွေအများကြီးရှိဒါသည်သခိုင်းတနေရာတည်းမဟုတ်နောက်ဆိုရင်ကျွန်တော်တို့မြဝကျွန်းပေါ်တို့မြန်မာပြည်အနက်မှာစားနပ်ရိက္ခာရှားပါမှုနဲ့เนาะကျွန်တော်တို့ဒီအစားအစာရှားပါမှုဓာကြီးကဖြစ်လာနိုင်တယ်အခုလောလောဆယ်စကိုင်းမှာကကျွန်တော်တို့ကြိုမြင်နေရเนาะကျွန်တော်တို့ဒီ COVID-19 ဖြစ်တော့လည်း COVID-19 အတွက်ကိုကျွန်တော်တို့ဝိုင်းပြောခဲ့ကြတယ်ကုလသမဂ္ဂအကူပါနိုင်ငံတကာအကူပါเนาะအားလုံးလုပ်ကြပါဆိုပြီးပြောကြတယ်အခုလည်းကျွန်တော်တို့စကိုင်းမှာကမြင်နေရပြီကျွန်တော်တို့ PDF တွေ LDF တွေကလက်နက်ကင်တော်လိုက်ရေးနဲ့သူတို့ရှေ့ကနေတိုက်ပွဲဝင်ဆိုတော့သူတို့တွေစိတ်ဖြောင်းဖြောင်းနဲ့တိုက်လို့ရအောင်လို့ကျွန်တော်တို့ဘီသူတွေကနေပြီးတော့ဝိုင်းပြီးတော့နိုင်ငံကူအောင်ခိုင်းရအောင်အဲ့တော့ကျွန်တော်တို့ခုနကဟိုလိုအပ်နေတဲ့ဒေသတွေမှာဘီတွေကဘီသူတွေအနေနဲ့လဲကူညီလို့ရတဲ့ဒေသတွေမှာကူညီပေးပါเนาะကျွန်တော်တို့ထောက်ပံ့ပေးပါเนาะနောက်အထူးသဖြင့်တော့ဗျာကျွန်တော်တို့ဘာသာရေးကောင်းဆောင်တွေကိုကျွန်တော်တို့လည်းတိုက်တွန်းလို့ဆိုချင်တယ်เนาะမြန်မာပြည်မှာဆိုလို့ရှိရင်တော့ဗုဒ္ဓဘာသာဘုန်းတော်ကြီးတွေကအများစုဖြစ်တယ်ဆရာတော်တို့အနေနဲ့လဲဆရာတော်တို့ရဲ့ဘုန်းတော်တွေလည်းအများကြီးပြီးရှုခံရတယ်ကို့တက္ကະတက္ကမတွေဆိုလို့ရှိရင်လည်းအများကြီးပြီးရှုခံရတယ်တကယ်ပြောကြခြင်းဆိုမြန်မာပြည်မှာစစ်တပ်ထဲမှာနဲ့တန်ဃာတော်ထဲမှာကအညာသားအများဆုံးပဲဆိုတော့တကယ်အခုလောလောဆယ်မီးရှို့ခံနေရတာကကျွန်တော်တို့ကိုတော်တို့ရဲ့တကယ်မိသားစုတွေအများကြီးပါပါတယ်ဆိုတဲ့အခါကျတော့ဆရာတော်တို့အနေနဲ့ကလည်းသာသနာခေါင်းဆောင်သာသနာအာဇာနည်တွေအဖြစ်ခံယူရအောင်ဒီအရေးမှာเนาะမေးအောင်လိုက်ကိုဝိုင်းပြီးဆုံးမပေးပါဒါပြင်တကယ်ဒုက္ခရောက်နေတဲ့ပြည်သူတွေကိုဝိုင်းပြီးတော့ထောက်ပံ့ကူညီပေးပါဥဆောင်ပေးပါလို့ဒီနေရာကနေပြီးတော့လဲရှောက်ထားခြင်းပါတယ်ဗျာဒါပြင်ကျွန်တော်တို့ခုနဒီ humanitarian crisis ကြီးကဖြစ်နေမယ်เนาะမလွဲမသွေဖြစ်လာလိမ့်မယ်အဲ့ဒါအတွက်ကိုကျွန်တော်တို့ကဟိုဟာပေါ့ရေစာတဲ့အချိန်ကြတော့မှရေသွင်းတူးတဲ့ပုံစံမျိုးမဟုတ်ဘဲနဲ့အခုကလေးကကြိုပြီးတော့ကဘာကိုလဲပြောပါအားလုံးကျွန်တော်တို့အချင်းချင်းလဲလုံကြရအောင်လို့ကျွန်တော်အနေနဲ့ဒီနေရာမှာပြည်သူတွေကိုနှိုးဆော်ချင်ပါတယ်ဗျမရေโอเคချက်ဆိုတော့အများပြည်သူလဲတီးလောက်ပြီဆိုတော့အကိုရေလင့်လေးကိုကျမတို့စပေးရပါအောင်အဲ့ဒီကတိတ်ပြောကြရမရှိဘူးဆိုတော့ link လေးဟုတ်ကစဲ့ပြီးတော့မှာအဲ့ link အောက်ကနေမှာမအရာပါလောက်တယ်ပါလောက်တယ်လုတ်ပြီးရဲ့အမတို့ link လုတ်ပြီးပို့ပြီးရဲ့အကြောင်းလေးဒါအမတို့ request ကျွန်တလေးော်အခုစိတ်ပ link ြင်ချရပြီလားเนาเนะาะခဏလေးเนาะဟာဟုတ်ကဲ့ခဏလေးပါဒီတဲမှာလည်းချပေးမယ်ပြီးတော့တိတက်လည်းပြန်တင်ပေးပါမယ်เนาะပြန်ပတင်ပပြေးမယ်ပြန်ပเนြาะလေးပြန်ပြလေးဆိုအဲ့ link လေးတိမ်မဲ့ဝင်လိုက်ကြပါဟုတ်ကဲ့ဗျကျွန်တော်တို့အခု line ပေါ်မှာရှိတုံးလေးတစ်ခါတည်းကျွန်တော်ချပေးမယ်เนาะဟုတ်ကဲ့ဆိုတော့မနေ့ကဆိုရင်တော့အားရစရာကောင်းတာတော့ဗျာရွှေစပင်ဆရာတော်ကစပြီးတော့ပြောပြီပေါ့เนาะတရားဝင်မိရှူတာတွေရက်ပါเนาะအဲ့ဒါတွေမလုပ်ပါနဲ့ဆိုပြီးတော့ပြောပြီဆိုတော့ပြည်သူတွေကလည်းတောင်းတောင်းချက်ပြဗျာအကုန်လုံးဟို
China jare, Wamba jare, not General de Geku Agubare, but Apunoji Kurapiola. So Jane, Seattle, Tangarori, and Inele, Daga, who Yamabi Madalop Chipjan, you know, who Piobu, Gaunes, or Tonati Niamati, that kind of you, Seattle, who shout Hajan, yeah. ขณะนี้ป่ะเนาะကျွန်တော်အခုကိုကွန်မန့်လေးရေးနေပါတယ်ဆိုတော့အခုအမှကျွန်တော်ကွန်မန့်လေးလုပ်လိုက်တယ်ဗျညီရလာမသိဘူးဗျအားလုံးပဲကျွန်တော်ပို့ပေးလိုက်ပါပြီအဲအဲ့မှာကျွန်တော်ရေးထားပါတယ်အဲ့ဒါတော့အကောပြီးလို့ရှိရင်ဒါပြီးရင်အကောနဲ့အရင်နဲ့ဒီပါလဲအကောပဲလင့်ချလိုက်ပြီးတော့မှအရင်ပဲရှယ်ပြီးတော့မှတယောက်နဲ့တယောက်အသင့်ကအသင့်ကရှယ်လိုက်ရေပို့ကောင်းမယ်ဒီတရားဟုတ်ကဲ့ဟ
ဟုတ်တယ်ဗျနောက်ပြအခုနောက်တစ်ခုကဘာလဲဆိုတော့ဒီကုလသမဂ္ဂလူเนาะအဖွဲ့စည်းကြီးကပြောမယ်နည်းနည်းကအစိုးရတွေကပြောမယ်ဆိုလို့ရှိရင်ဘာပဲဖြစ်ဟိုကောင်တွေစစ်ခွေးအကြံဖတ်သမားတွေနည်းနည်းတော့တွန့်သွားမယ်ဗျဒီလားတွန့်သွားမယ်နည်းနည်းတော့တွန့်သွားမယ်စုံတရာပေါ့ဩဇာရှိတာเนาะဆိုတော့ဘယ်လိုနည်းနည်းပဲပြရပါကျွန်တော်တို့ကကောက်ရုပ်တမြင်ဖြစ်ဖြစ်စွဲရမှာမမတိကျတော့ကျမတို့ရ
เนี่ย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 เ
ตัวจ้าเมลุโยยเนี่ยมองหน้ามาเนี่ยเนาะจุ๊จุ๊ซะจ้าเลยสมารุไฟติ้งเนาะยูอาร์โกไฟติ้งซะบาเมชิ ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နောက်ယူမိုက်ကိုစမားတို့ဖိုက်တင်စားပါမယ်နော်စမားတို့ရဲ့ငိုကြွေးတန်နဲ့သူဖိုက်တင်စားပါမယ်ဆိုတော့အားလုံးပဲဒီလိုက်ကလေးကိုရရနေကြည့်ကြည့်ဖန်လိုက်ရကကြည့်ရလိုက်တော့အကောင်းဆုံးပဲရလာလိမ့်မယ်နောက်ကျွန်တော်တို့က1ပြောရလာလိမ့်မယ်နော်ဟုတ်ကဲ့ဗျโอเคโอเค โอเคอาตุติเอากันนี่ไลฟ์ကလေးเอากันนี่จมารุลิงก์นี่ได้ชาไปมั้ยไอ้ลิงก์ก็นี่ตะเพียงนี่อีเมลนี่โปจาบ่ออจ๋าเมเนาะอารมณ์เบ้มิงลาบาเยรบ่าวเอายามีคอมพิวเตอร์ใจโจ้ซ้าเมเนาะโอเคมารีเจซุบาเยรบ่าวมุกชะอองกูอองอ่ะเมโอเคบาอารมณ์เราเราละด้วยนี่ตั้วจ๋าโอเคบ๊ายบายบ๊ายบายบ๊ายบายโอเคโอเค